မိချိုရေဒီနေ့အဖွားနဲ့ဈေးသွားမလား သွားမယ်အဖွား ဈေးမှာလူတွေအများကြီးရှိတယ်အသီးအနှံတွေညီမုတ်တွေပန်းတွေအရန်လှတယ်ကျေးဇူးတင်ပါတယ် ဘာလို့ကျေးဇူးတင်ပါတယ်လို့ပြောတာလဲမိချိုတွေကျေးဇူးတင်ပါတယ်ဆိုတာရင်ကျေးလိုက်မာတဲ့လူတွေပြောတတ်တဲ့စကားပဲ ဒီမှာသမီးမုတ် ကျေးဇူးတင်ပါတယ် လိမ္မာတဲ့ကလေးပဲအဖွားရေတောက်ချင်တယ် ရော့ရေ ကျေးဇူးတင်ပါတယ်အဖွား မိချိုအရန်လိုက်မှလာပြီ ကျေးဇူးတင်ပါတယ် ပြပါ အဖွားကျေးဇူးတင်ပါတယ်ဆိုတဲ့စကားကမှော်စကားလိုပဲ ဟုတ်တယ်မိချိုရင်ကျေးလိမ္မာတဲ့စကားတွေကလူတိုင်းရဲ့နှလုံးသားကိုပျော်ရွှင်စေတယ်အဲ့ဒီနေ့ကစပြီးမိချိုကကျေးဇူးတင်ပါတယ်လို့ပြောတတ်လာတယ်ရင်ကျေးလာတယ်လိမ္မာလာတယ်လူတိုင်းကမိချိုကိုချစ်လာကြတယ်ကွယ်